ဘေးဘီလုံးမှာအချမ်းသာဆုံးပုဂ္ဂိုလ်အပိုင်းသောအခန်းလေကံကြမ္မာဆောင်နတ်သမီးနှင့်တွေ့ဆုံခြင်းလူတယောက်ကံကောင်းလာပြီဆိုရင်ဘယ်များသည့်ကံကောင်းမည်ကိုခံမှန်း၍မရနိုင်ကဲသွားလီရော့ဟုယူရီဒီမြစ်ထဲပြေးချသည့်တိုင်အသက်မသေးရုံမကလက်ထဲပလင်းတစ်လုံးဂိုင်ပြီးပြန်တက်လာနိုင်သည်ဘေးဘီလုံးစကားပုံတစ်ခုကံကြမ္မာကောင်းနှင့်ကြုံကြိုက်လူသောဆန္ဒကကမ္ဘာလူမျိုးတစ်ယတစ်ပါးမှရှိသောတူညီသည့်အလိုဆန္ဒတစ်ခုပင်ဖြစ်သည်ဒီကနေ့လူတွေထဲမှာအဲ့ဒီဆန္ဒပြင်းပြသလိုလွန်ခဲ့တဲ့နှစ်ပေါင်း4000ကလူများ၏ရင်ထဲတွင်လည်းအလားတူပင်ပြင်းပြင်းပြပြရှိခဲ့သည်ကျွန်တော်တို့အားလုံးပင်ကံကြမ္မာဆောင်နတ်သမီး၏မျက်နှာသာပေးမှုကိုခံယူရရှိလိုကြမည်ဖြစ်ပါသည်ကံနတ်သမီးသည်မြည်သည့်အခါမိမိအားမျက်စိကျလိမ့်မည်နီမိမိအပေါ်ရဲရဲရော်ရော်သဘောကောင်းလာလီအောင်မိတို့ဆွဲဆောင်ခုံငင်ရပါမည်နီကံကြမ္မာကောင်းကိုဆွဲဆောင်ခုံငင်နိုင်သည့်နီလန်းဟုသည်ကိုအမှန်တကယ်ရှိပါ၏လောရှေးဘေဘီလုံသားတို့၏ခေါင်းထဲမှာဒီပြဒနာဂိမ်းအောင်ခဲ့သည်ဒီပြဒနာကိုသူတို့ကြိုးစားအပြေရှာကြသည်စင်စစ်ဒီပုဂ္ဂိုလ်တွေသည်ဉာဏ်ပညာထက်မြက်သူများအတွေးခေါ်ရာ၌လိမ္မာသူများဖြစ်ကြသည်ထို့ကြောင့်လေသူတို့၏မြို့တော်သည်ထိုခေတ်အခါကအချမ်းသာအကြွေအဝါဆုံးနှင့်တကူအာဏာအကြီးမားဆုံးဖြစ်ခဲ့ခြင်းပင်ရှေးပဝေသနီဟုဆိုရမည်ထိုစဉ်ကာလကသူတို့စီတွင်စာသင်ကျောင်းများတက္ကသိုလ်ကောလိပ်များမရှိသေးပါသို့သောအသိပညာစီးပူးရာနေရာဌာနတစ်ခုကရှိခဲ့ပြီးဖြစ်ပါသည်ပညာကိုလက်တွေ့ရှာမိသည့်နေရာတစ်ခုဒီနေရာကဘေဘီလုံး၏ကြီးကျယ်ခမ်းနားသောအဆောက်အအုံများစွာရဲတင်မှအထင်ရှားဆုံးတစ်ခုဖြစ်၍ဘယင်မင်းမြတ်ဆန်တန်းတော်ဥယျင်ပြန်များအထင်ကြီးရနှက်ကွန်ကြီးများနှင့်ဒန်းတူအရေးပါခဲ့သည်အဲ့ဒီအချိန်ကဘေဘီလုံသားတို့၏အတွေးခေါ်ယူဆများကိုပုံသွင်းဖန်တီးရ၌ဒီနေရာလောက်ဩဇာတိတ်ကမကြီးသောနေရာမရှိခဲ့သို့သောတမိုင်းကြမ်းများတွင်မူဒီနေရာအကြောင်းဒစီတစောင်းမျှပင်ဖော်ပြလိမ့်မရှိခဲ့ဒိုအဆောက်အဦးကိုပညာပိမှန်အဆောက်အဦးဟုခေါ်ဝေါ်ခဲ့ကြသည်အဲ့ဒီနေရာတွင်စေတနာဆရာတို့ကမိမိတအပ်သမျှပညာကိုအခမဲ့ဟောပြောပူဇော်ကြသည်လူအများစိတ်ဝင်စားသောအကြောင်းအရာတို့ကိုဒီနေရာတွင်လွတ်လွတ်လပ်လပ်ဆွေးနွေးဝေဖန်ကြသည်အဲ့ဒီအဆောက်အုံထဲမှရှိစဉ်တွင်လူတိုင်းသည်ဒန်းတူဤသူပင်ဖြစ်သည်အနိုင်ကြဆုံးကြေးကျွန်သည်လဲမင်းကြီးမင်းသားတစ်ပါးနှင့်အတွေ့အကြုံရှင်ပြိုင်ဆွေနွေခွင့်ရှိသည်ပညာဗိမာန်တို့ပုံမှန်လာရောက်ကြသူများတဲ့တွင်တဦးသောပုဂ္ဂိုလ်ကဘေဘီလုံနှင့်အကြွယ်ဝဆုံးဟုလူများသိထားကြသည်တကြွယ်ပညာရှိအာခတ်ဖြစ်သည်အာခတ်မှာပညာဗိမာန်နှင့်၌တီးတန့်ခမ်းမတစ်ခုပင်ရှိထားသည်ဒီခမ်းမ၌ညာတိုင်းလူစီလေးရှိသည်လူကြီးလဲပါသည်လူငယ်လဲပါသည်အဓိကတော့လူလက်ပိုင်းပုံကိုများဖြစ်ပါသည်ညစဉ်ဒီအခန်းမှာစုဝေးကအများစိတ်ဝင်စားသည့်အကြောင်းရံမျိုးစုံကိုဆွေးနွေးပြောဆိုလေးရှိကြသည်တခုသောညချမ်းမှာသူတို့ဆွေးနွေးဝေဖန်ကြသည့်အကြောင်းအရာတစ်ခုကိုကျွန်တော်တို့နားဆွင့်ကြည့်ကြပါစို့အနောက်မိုးကုတ်ဆက်ဝိုင်းတွင်နေလုံးညီဝင်ရောက်ပြောက်ွယ်လူအချင်းခမ်းမထဲသို့အာခတ်ရောက်လာသည်ခမ်းမထဲမှာလူ40လောက်ကသူအရင်ရောက်နှင့်နေကြပြီဖြစ်သည်။ကျမ်းမြင်တွင်ကိုစုံငယ်ကိုစီခင်းကထိုင်သူထိုင်လဲသူလဲနေကြသည်။အာခတ်နောက်မှဝင်းသူတွေဝင်လာကြသည်။ဒီညဘယ်ကောင်းစဉ်ဆွေးနွေးကြမလဲ။အာခတ်ကမေးသည်။ဆွေးနွေးပိုင်းတက်လာသူတွေကတယောက်မျက်နှာတယောက်ကြည့်ကြပြီးအတန်ကြာတော့အရရှိရှိပုံကိုတယောက်ကထလာသည်။သူကရကန်းလုပ်ငန်းလုပ်ကိုင်းသူတို့ကျွန်တော်ဆွေးနွေးဆွေးခြင်းနဲ့အကြောင်းအရာတစ်ခုရှိပါတယ်။ဒါပေမဲ့အာခတ်ရောဒီကမိတ်ဆွေတွေအတွက်ပါရေးစရာလိုဖြစ်နေမှာဆိုလို့ကျွန်တော်အပြောရခက်နေတယ်။ဒီအခါအားလုံးကပင်သူ့အားလွတ်လွတ်လပ်လပ်တင်ပြပြောဆိုဖို့ဝိုင်းဝန်းတိုက်တွန်းကြတယ်။ဤသို့ဖြင့်သူကစကားဆက်တယ်။ဒီကနေ့ကျွန်တော်ခံကောင်းနေဗျာ။ပတ်စံဤတဲ့ဤကောက်ရတယ်။အထဲမှာရွှေရင်းငါးပြားတချို့ပါတယ်။ဒီဟာရတော့ကျွန်တော်စိတ်ထဲမှာငါဒီအတိုင်းသာဆက်ပြီးကံကောင်းရင်ဆိုတဲ့အတွေ့တစ်ခုပေါ်လာတယ်။
She's a big gang on Jenny Sanna, General Ma Bim Yanibia. The chain name of it, these and I'm you are General Nidu, the Chato to Miamale, she mavelu to me lare. Daja Mulu Digani Buema, General Ruanine, Kanjama Gongri, Gozi, Mamma Jaula, call you name Nilanzura Miu Shidala, Majibula. I gave you a serious way, Bello Nilan Ville. Erari ya, General Ru Bello Lone Jamle Zureja, Suinu Jabu, General Jan Bujanaba. They say Winsare, a Jang Yababe. Akega Majajadi. General Ru Tegu, Suinu Dinabo. Luedo Mamia Miaro, Kangone Zuraga. General Ru Loma Yuelemata. Bello a Jamale, Majibene, Kaune a Yadaku, a Chow Dai Pielara. Alu liao, la jong jai dam yugu surabo. De cho jaro le, ganjama gong suraga, imadan ye yo de bogone. Kudu gansang nadami, as da, si man pan idi edwa jong chiara. Do de boja re lu, do sit in a bode lu, do ga po di di, be cha like da da lu, yongji jabiani. Ayo, kam yaru go, bello yongji jadale. Generosi ganjama gong ri yaula, be bong benine sang yuan ay melu. Kamiaru Ninjadale, Suinu Jazama. How de, Lozama? Not on Luze, Tedan do the Zuga, Tedja Jojo at Down Zodi. Ah, Kagazodi. Ke, how body? Better Mazon Sosoga, ye can long and she amazed with Biodore, can go net a dreijo mu, she gave Budu Riga. Go dui lirui, a yin pout de Chazama. Pioma, we banja, don't that jarabo. Bari da ga te yao miyana te yao laiji ni cha di. Badu maa thamala. Pelu le, te yao maa mashi ula. Diya dai na so yino, ya gansi ya ye kan gao mu miu haa, chong jai fu imadan kheye ne ya lu su ya me lu pye nebi. Ke, da pye le te yao yao do piyo sa maa. Kanja maa gao chong jin yin, pelu ni ya miu maa chano ru lai sha cha male. Akha ga me di. Chano piyo pa me. Lada nana weza tha di, Lunga de yoga ta yuzu di. Gan san chine su yin o, kaza wai nui si ya bo bia. How de mela? Gan dai ma dai di jin yin, gan jama zao na da mi ga go go ma mela, ma ma bu la di jin yin, eri wai nui toa ya ma bo. Di lu ve toa ni jare lu ri le, am ya ji si da ve. Di lu bio bi du tai noa ro, da yoga lan bio di. Ha, mao yin gu du li le, se bio un li gua. Chui an wai ma, mao yin gan san o, Ganda the miga, the wine long on weary, don't you be like the la? Mao yin ate her by the mia alo, then you tie like the la. Era lile bioza mao. Diza gajaro, breda gajadi. Gazawa indu doyen, a jam be di bogu legale jedi. Geno gurigu, pionche bea yeno. Ganda the miga, wine ma geno si mana, tibo mea ulube, so ya maba. Dime. Kamiaru adrejo ni le bio ni bia. Nada miga kamiaru gu, chuyan wanga zombie, kanjama gongri, be woodla. Bein balu be the level. Chenoruga dima dumiari ziga, tinganza yubu, la natana. Gongne, asa bain gongne bi. Akaga zudi. Chenoru dima sujare yuejaga, piadana rangu, shootong zonga, weban tongtan bibu adwebe. Kanjang bio ya yeno. Luedo miamia ye sega, chuita le, jetacon zuralu, ganjama ale bian liniane, longaza winezi, yao duara jara zuro. Suini niama durule, chan lat halu mafiehugo. Longaza jang biojaro, geno maniga, mimian wegu de riarebia. Break that hema de yao gazudi. Ganzang nata miha, chuiangaza wangu yao mezui, mim wegule, yao yama bebia. Tadanana minji rui. Shui bencha bianye tari ne zuro, mien bwe ga, juyan bwe te, bu jije kena bi, se wen zazi ale gauna gu bia. Dime ake, aman aim bio zama bia. Maniga kamiagu, nini bega mienui lambu, gana da miga dudu bio doare maula. Tansi ma tansi do, geno kamiag nao na li den si ni da bia. Eri mienu ribaga, kamiag langji tado, geno jo nao me yomu. General Aziria Nedakwe Maro, Baby Lomye, Sancho Ozugo, Shina in Dumashi Buzura, Kamia Lady, General Lady, Alon Dibe Maula. Dilu Diene, Eri Gongri Bega, Kamia Laune.
Now song gui ma, me made a gonga a chowdai cholevi, Sanchori pide lama, doa bede. Eddie ma kamia minu riga, a chan wimbi buzoedore. Dilu janya for my name mezura, kamiao natamiga, dido biomadove, kamia di namela. Pioza maoya. Sagabio duga, akai mezu yin de yao bimpiedi. Dua di mia, gangonga gonga hu, demenega nana biombiao, sozoe biozu nidigo. Akaga byung yu na thong ni di bi ma tu ga so di jesu shin nat mi go ai lu ma byo ba ne bya tu ga myin bwe la bi be tu be wa nai si chan ne lu ri shung si so ra myu ro le lou ba ma la bya chinaw ga ro kan cha ma saung nat mi so ra lu a mya bo mit da ta ya tha tu thai tan daw tu lu wa daw tu ri go goun de yi shi daw ni lan a phyin ku nyi saung ma da tu ai da lu be myin ne တကယ်လေကျွန်တော်တို့ကံကြမ္မာနတ်သမီးကိုမြင်းပွဲတို့ကျွေးရန်ဝိုင်းလို့လူအနိုင်တဲ့အရှုံးများတဲ့နေရာဌာနမျိုးတွေမှာလိုက်ကြည့်လေမရှိဘူးပုံပြီးတန်ဖိုးရှိတဲ့နေရာပုံပြီးအကျိုးရလာဖြစ်ထွန်းနိုင်တဲ့နေရာမျိုးတွေမှာသာလိုက်ရှာလေးရှိတယ်စိုးကြပါစို့ဗျာထွန်းရဲ့စိုက်ပျိုးတဲ့အလုပ်တို့ကုံသွဲမှုအလုပ်တို့ဒီရဲ့ပြင်အခြားဘယ်အသက်မွေးဝမ်းကြောင့်အလုပ်မျိုးမှမဆိုပါပဲအလုပ်လုပ
ဒီကြမ်းမှာတော့အမြတ်ရကြမှာရမှာပေါ့။ဘာကြောင့်လဲဆိုတော့ဆုံးဖြတ်ချက်မှားသွားတာရှိနိုင်တယ်။အတွေ့အချက်တွေလွဲကျင်လွဲနိုင်တယ်။တခါတည်းရန်ပတ်ဝန်းကျင်အခြေအနေတွေကမမျှော်လင့်မဲ့ပြောင်းလဲသွားတာကြောင့်ကိုအားထုတ်ကြိုးပမ်းမှုတွေအချင်းဤအလက်ဟတ်သက်ဖြစ်ရတာမျိုးလည်းရှိနိုင်တယ်။ဒါပေမဲ့ဒါတွေကချွင်ချက်ပါ။တကယ်တမ်းသာဆိုဆိုမြင်မြင်လုပ်မယ်ဆိုရင်တော့အကျိုးကျေးဇူးခ
ပဲလောင်ကစားဝိုင်းမှာကဒီလိုမဟုတ်ဘူးလေဒါနဲ့ပြောင်းမြန်မယ်ဝိုင်းထဲမှာကြလီအကျိုးမြတ်ကကစားသူထက်ကစားပိုင်းထောင်သူဘက်ကိုရောက်လာလိမ့်မယ်ဘာကြောင့်လဲဆိုတော့ကစားပိုင်းစီစဉ်ထားပုံကဒိုင်လောက်သူအတွက်အကျိုးမြတ်တစ်စုံတရာတေချောင်းလှုပ်ထားတာကိုဒါကသူ့မှာလုပ်ငန်းလေအသက်မွေးမှုတစ်ခုဖြစ်နေတယ်ဒီအဘော်ကသူ့အမြတ်မရလို့မဖြစ်ဘူးလေဒါကြောင့်မို့ကျွန်တော်တို့လောင်ကြီးတွေကဘယ်နဲ့ရခိုင်နှုန်းကတော့အကောက်ဆိုပြီးသူ့အတွက်ယူလိုက်တာကစားတဲ့လူတွေစိတ်ထဲမှာကကိုနိုင်မှုပဲတွေးနေကြတာတကယ်တော့တေချာပေါက်နိုင်တာကကစားပိုင်းထောင်ထားတဲ့လူကိုအနိုင်ရှုံးကရေးရတာမှမဟုတ်တာဥပမာကျွန်တော်တို့အန်စာဝိုင်းကိုပဲကြည့်အန်စာတုံးကိုလှိမ့်လိုက်ပြီးဘယ်မျက်နှာပုံမလေးလောင်းကြတယ်ကျွန်တော်တို့ကထူတယ်ဆိုပါတော့ဗျာအနီးရောင်ပေါ်ရင်ဘာဖြစ်မလဲဒိုင်ကလေးစားရုံပဲဒါပေမဲ့အနီးရောင်အပြင်နောက်ထပ်ပေါ်နိုင်တာငါးမျက်နှာရှိတယ်အဲ့ဒီရဲကတခုခုပေါ်ရင်ကျွန်တော်တို့လောင်းကြီးကိုတိုင်စားမယ်အဲ့ဒီတော့အန်စာတစ်ကြိမ်လှိမ့်တိုင်းမှာကျွန်တော်တို့နိုင်ခွင့်တလေးရှိတိုင်းတိုင်းအတွက်ငါးလေးရှိတယ်ကျွန်တော်တို့နိုင်ရင်လေးစာရော်တာဆိုတော့သူနဲ့ကျွန်တော်တို့အယုံနိုင်ဟာသူကငါးစာကျွန်တော်တို့ကလေးစာအဲ့ဒီတော့အကြွေရည်ညာလုံးသာကစားနေကြမယ်အန်စာကလည်းမျက်နှာစာတွေအလုံးမြတ်မြတ်တာလှဲ့ပြီးပုံနေမယ်ဆိုရင်ပြင်းမြခြင်းသဘောအရာဒိုင်းကလောင်းကြီးငွေအလုံးရဲ့ငါးပုံတစ်ပုံကိုတော့တေချာပေါက်စားသွားမှာပဲဒါပေမဲ့အန်စာဝိုင်းမှာအများကြီးနိုင်သွားကြတဲ့ထိုးသားတွေလည်းရှိတာပဲမဟုတ်လားတယောက်ကဝင်းထောက်သည်နိုင်သူတွေရှိတာမှန်ပါတယ်အာခက်ကဆိုသည်ဒါပေမဲ့အန်စာဝိုင်းမှာကံကောင်းပြီးအကြီးကျယ်ပွားသွားတယ်ဆိုတဲ့လူတွေမှာအဲ့ဒီငွေဟာဘလောက်ကြာကြာခံလေးရှိတယ်လဲကံကောင်းတဲ့ဘလောက်ရှိတတ်ကြတယ်လဲစူးစမ်းကြည့်ကြစမ်းမအောင်ကျွန်တော်လိလာလို့ရတဲ့လောက်ကတော့ကျွန်တော်နဲ့တည်းရဲ့ဘေဘီလုံသားလူချမ်းသာများတဲ့မှာကစားပိုင်းကနိုင်တဲ့ငွေနဲ့စပြီးထူထောင်လာခဲ့တဲ့သူရဲ့လို့တယောက်မှတော့ပျော်စံမကြဘူးခမရတို့မှလည်းလူကုန်တဲ့မိတ်ဆွေတွေအများကြီးရှိတာပဲဗျာအဲ့ဒီအထဲမှာလောင်းကစားနဲ့ကြီးပွားတဲ့လူဘယ်နှယောက်ပါတယ်လဲပြောစမ်းမအောင်အားလုံးတိတ်ဆိတ်နေကြသည့်အခါအားခက်ကစိတ်ရွေမေးသည်ကဲတခြားလူတွေကမသိဘူးဆိုပါတော့ဗျာခမရတို့ကိုယ်တိုင်ကိုဗျာကစားပိုင်းတွေသွားပူးကြတာပဲအမြဲတမ်းဒါမှမဟုတ်အမြဲတမ်းဒီပါနိုင်တဲ့လူရှိသလားခမရမှာပုံမှန်ရနေတဲ့ဝင်ငွေဟာဒီဝိုင်းတွေကအဓိကရနေတာပါလို့ပြောနိုင်တဲ့လူရှိသလားရှိတယ်ဆိုရင်တော့ပြောလို့ဗျာတခြားလူတွေကိုလည်းနီးလန်းပေးပေါ့ဘ
Berita teh ma, acin acin lang men, si modem ni ada cuit boladi. Ke, ayo kan jemah zau nanti migo, cenderu bermasih ajam le. Anza way ma doa shalu, asam abinai mu. Pesan ayu le, luaran kena kena kau ya manai mu. Mieta biay mui gule, ateh macine. Mie biay mui ri ceno doa raga, abio dabo doa ra. Lau na le abio dabo be. Nailu siwa ma piu, siunglu le siwa biay ma doa. Bila ceno biu ma piu, ceno tengai jenga huni ka boi ma, ceno nai doa ram mie bi ateh naji biu ni ra. Bumi apa ceno, anai te siungga mie awal. Ayo cium biu ya ye. Ini hari ha jenar ruh dua. Ye si ma jumnya si laut dek kancam agam yu, cungya men ni hari mau bulu sujine. Tapi yang kancam agamu, be ma laisha jamale. Jenar ruh ye, dah mui wanjang lengan ruh. Kau yang gua laut ruh dia ma be laiji jaya ambya. Belu ruh tu ia datale. Lengan aku laut de. Eri ma jenar ruh, terus dia ya ya le suwa tu. Tahu jenar ruh agen gua ne lu suli si dala. Kolodu kuyar ebe yuza jadala. Nyato apa sih no? Kolodu halu ajukan saya rabe lu biar aja remahola. Cenok aro biasin saja sih jene. Tadi ko kanya masam nada miga mnyana da biya apa sih naimula? Cenoru ka jizu dia kau me madu ibe me. Duga cenoru apa? Sejana kau ne tau mana da pihin pih mani naimula. Kami aru ko belu da boya le. Suni jaza mau. Dijun, ada dua jin nabi pide, kau dah jadi yang kita lari. Tapi yang tanah itu, apa yang wujud jigo, ada yang suasan lagi nak zaga sari. Lihat ada, mesuji akan nih, hari kah mesuji mian ye kau bujan nih. Jono daku biu biasi, akan kah biu bare. Jono lu lengan lu lengan jalu, aju jizuri kan saya leka. Jono lu sejak mah kan kau nih lu, makan yu mian jau. Gojuza atau thare adua, aju jizu kanzaya rada apsi delu da mienda jawari. Erane sesabi, ceno taku senami de. Aw mienya kisaru gu petalai ba. Ceno ru yaro malune, mayalai be lo doare kisaru. Ha yalai empo arabe sure hamuri. Eramuri jaro, ageyui lo madawu yalai mesuwaro. Tago naujang pian dongda mesuye. Soso galu ngalau thalu ngaya le suramiu ye ye dini mbio nai umla. Keng kau ni suramiu bahmalau la. Erali nene senza jijaba. Lulai lulu ma dia tu jo miuri si dia jabare. Mana? Tapi kau ni jenjam eh. Akeh gatau kandi. Keng cama kau ni lelakan li jo bima. Kalau dua ramiuri tu ibu jama po. Ada si dia bosu do tanui ni ane mbia gatau ladi. Aka ka berita gu lagi ye, sosok ka tak jangan beri gongde jim jana gu mika segu dehu yadi. Ke, jangan luri kena nija bau mbya. Sosok ka naungji be biasa ma. Dia jangan beri atau do naungji ma gu lain jom mule, adui jom gong tak kudo maucha si le metine. Ela le ingin jawab yadi. Aka tangsu do, we yang siu bau gu jika biar tak ladi. Okay. Aku lo biar kau ambil le dua, wahmnya uji tu dia mana? Luriya we buat ma, kancam aku orang tak ku bela uti, ni ni gak gak jauh naik ni. Di kancam aku orang tu, mai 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 mai, lelo asong song kengi yari dua. Nampaknya bela orang nampi orang dah dah zia, pi naik ni sura aja. Tiada si me kau dua pi yari dulu, ceno biar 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 aja mana? Lungi le ni bau miasa gawa, ceno lungi bawa apa biar? Enam jam bila sa, wengui tadi mesure alukli dekule si ni dek cing. Apa yang hati ni, ceno en yau labi, lawan dekku mau wengui, ini mian nabu ajang abian tan tayto ne. Dune emadan ini ye mesure dek yau ye taka, ni yang dekku tu itari. Ceno ru abian miu yu ye, abian ben nali mababe. Tapi me, tu mian ye huat terbaik, adolan ne ni abian ni lido, ye me yau li. Era jang mian lom ni yang abian ni lah. Apa yang itu ia taka? Di mana siapa boleh wira? Biro hari ni ama, nuari ni malu yari. Ye dim benci tunggu sih me. Ni kam ni hoza tiga ni me. Ye dah yang me suyin, aje ampu deh me. Era jang duga, ye dua le elu, ye dua le elu elu biyin. Di mana asai asai kau bi, sai biu itu malu ku, tempoh jijine yang me. Taka rotu jangan siapa. Dah me.
ဒီပုဂ္ဂိုလ်လေးမှာကလည်းငွေကြီးကပြည့်ပြည့်စုံစုံမရှိဘူးလေ။သူလည်းပဲကျွန်တော်နီးတူဝင်ငွေအသင့်တက်လောက်သာရှိတဲ့လူငယ်တယောက်ပဲ။သူ့အဖေကလည်းကျွန်တော်အဖေနီးတူသားသမီးတစ်ပြုံနဲ့ဆိုတော့အရင်နီးထုတ်မပေးနိုင်ဘူးလေ။အဲဒါကြောင့်သူကစိတ်ဝင်စားတဲ့သူတွေလိုက်စုတာ။ဒီလုပ်ငန်းကြီးအတွက်စူပေါင်းဆောင်ရွက်ကြဖို့စိတ်ထက်တန်တဲ့သူလိုက်ရှာတာ။သူ့အစီအစဉ်ကကျွန်တော်တို့လူဝင်ငွေအသင့်တင်ရှိတဲ့လူ12ဦးပူးပေါင်းမယ်။ကိုဝင်ငွေရဲ့ဇဲပုံတပုံလောက်စီမှန်မှန်ထည့်သွင်းကြမယ်။မြေအောင်လို့ရတဲ့အချိန်ကျတော့တူချင်းထည့်ခဲ့တဲ့ငွေအပေါ်မှာအချိုးချပြီးတော့အမြတ်ငွေကိုခွဲယူကြမယ်။အဲ့ဒီလိုပေါ့ဗျာ။ကျွန်တော်အဖေကပြောတယ်။ငါသားအခုလိုငငယ်ရွယ်ရွယ်မှာဒီလိုရင်းနှီးမြှုပ်နှံတဲ့အလုပ်မျိုးစလုပ်ဖြစ်မှာကြီးလာတဲ့အခါချမ်းချမ်းသာသာပြည့်ပြည့်စုံစုံနေရမယ်။လူအများကြီးလေးစားခံရတဲ့လူတယောက်ဖြစ်လိမ့်မယ်။အဖေတော့တိတ်လုံစေခြင်းနဲ့ကွာ။အဖေငငယ်တုန်းကဒီလိုအလုပ်မျိုးမလုပ်ခဲ့မိလို့ဒီကနေ့အထိမပြည့်မစုံဖြစ်နေရတာအဖေလိုစင်ရဲခြင်းသလားတဲ့ဘယ်စင်ရဲခြင်းမလဲပေါ့ကျွန်တော်ကပြန်ပြောတယ်ဒါဖြင့်အဖေပြောတဲ့အတိုင်းလုပ်ပါကွာတဲ့အဖေအမားကိုတင်ကန်းစာယူပါအဖေသားအရွယ်တုန်းကလုံးတဲ့လှုပ်ထိုက်ရဲနဲ့မလုပ်ခဲ့တဲ့အလုပ်အခုသားလှုပ်စမ်းပါအခုသားရနေတဲ့ဝင်ငွေရဲ့စဲပုံတစ်ပုံကိုအဲ့ဒီလုပ်ငန်းထဲမှာဝင်ပြီးရင်းနှီးမြှုပ်နှံလိုက်ပါဒီလုပ်ငန်းကအစပြုပြီးရင်းနှီးမြှုပ်နှံမှုတွေဆက်ဆက်ပြီးလှုပ်ဖြစ်သွားရင်အဖေရွယ်လောက်ရောက်တော့သားကလူကုန်တန်းကြီးတယောက်ဖြစ်နေလိမ့်မယ်တဲ့အဲ့တော့ကျွန်တော်ကပြန်ပြောတယ်ဗျာအဖေစကားတွေတန်ဖိုးရှိတာကျွန်တော်သိပါတယ်ချမ်းသာကြွယ်ဝတဲ့လူတယောက်လေးကျွန်တော်ဖြစ်ချင်ပါတယ်ဒါပေမဲ့ကျွန်တော်မှလက်ရှိဝင်ငွေနဲ့စာတော့သုံးစရာဆွဲစရာတွေကအဆမတန်များပြားနေရလေအဖေပြောသလိုလုပ်ဖို့ကျွန်တော်မှမလွယ်ဘူးဖြစ်နေတယ်ပြီးတော့အဖေရကျွန်တော်ကငယ်ပါသေးရဲ့အဖေရွယ်လောက်ရောက်ဖို့အများကြီးလိုပါသေးတယ်ဗျဒီကြတဲ့အချိန်တွေမနှဲပါဘူးဆိုတော့အဖေကစိတ်မကောင်းဘူးအဖေလည်းသားရွယ်တုန်းကဒီလိုပဲတွေးခဲ့တာပဲသားဒါပေမဲ့နှစ်ပေါင်းများစွာဆိုတဲ့အချိန်တွေဟာဒီလိုပဲရွေရင်းဆိုင်ရင်ကုန်သွားတာပဲအဖေဘာမှတော့မလုပ်လိုက်ရဘူးတဲ့အဖေကကျွန်တော်ကိုချွတ်ချွတ်မမောနေပြောတယ်လीဒါပေမဲ့ကျွန်တော်ကမရပါဘူးဒီခေတ်ကအဖေတို့ခင်နဲ့မတူတော့ပါဘူးအဖေရကျွန်တော်အဖေလိုမဖြစ်စေရပါဘူးစိတ်ချပါလို့ပြောလိုက်တယ်အဖေကအလွယ်တကူတော့မလျော့သေးဘူးဒါမင်းအတွက်အခွင့်အရေးကြီးနော်တကယ့်ကိုချမ်းသာဖို့လမ်းစအဖေတို့လုံးဝနှောင့်နှေးမနေစေချင်ဘူးကွာမနဲ့ပြန်မဲအဲ့ဒီလူငယ်စီသွားပြီးဆွေးနွေးပါကွာသားသူနဲ့ပူးပေါင်းပြီးလှုပ်လိုက်ပါအခွင့်အရေးဆိုတာကြာကြာမဆိုင်ဘူးကွာအခုရှိပေမဲ့တော်ကြရှိခြင်းမှရှိတော့မှာစဉ်းစားမနေပါနဲ့ကွာမနဲ့ပြန်သွားပြေအောင်သာသွားလိုက်ပါလို့အတင်းကျဲတိုက်တွန်းသွားတယ်ဒါပေမဲ့အဖေအဲ့ဒီလောက်တိုက်တွန်းနေကြကကျွန်တော်မပြောပြခဲ့ဘူးစဉ်းစားတယ်လို့လူချင်းချင်းတယ်လို့လူနဲ့နေရွှေညရွှေရှိရင်အချိန်ကုန်ခဲ့တယ်အဲ့ဒီအချိန်အခြေပိုင်းကလာတဲ့ကုံတယ်တွေနဲ့ပါလာတဲ့အဝိဇ္ဇာတွေကလည်းအယံလှအယံခေစားတာကိုမိမကလည်းဝဲခြင်းဝင်းခြင်းကျွန်တော်ကလည်းထုံနီလကောင်ကိုဝင်ငွေရဲ့စဲပုံတပုံလုပ်ငန်းနဲ့ထည့်ရမယ်ဆိုရင်ဒါဒီမဝယ်နိုင်တော့ဘူးလေနောက်ဆုံးတော့ဒီလုပ်ငန်းနဲ့မဝင်ဖြစ်ခဲ့ဘူးပေါ့ဗျာအဲ့ဒီမဝင်ဖြစ်တဲ့လုပ်ငန်းကလူတွေကမျှော်လင့်ထားတာထက်အကြီးအကျယ်အောင်မြင်ဖြစ်ထွန်းသွားတယ်ဗျာအဲဒီတော့ငွေရင်းထည့်ခဲ့တဲ့လူတွေအစမတန်အကျိုးအမြတ်ရကြတော့မှကျွန်တော်မှနှမျိုးမစုံနောင်တရမစုံဖြစ်လိုက်ရတာအဲ့ဒါပါပဲဗျာကျွန်တော်မခံယူခဲ့မိလို့ကံကြမ္မာကောင်းတစ်ခုလက်လွတ်ဆုံးရှုံးခဲ့ရတဲ့အကြောင်းကျွန်တော်ကိုယ်တွေဇာလံတစ်ခုပါဒီအဖြစ်အပျက်အရာကြည့်မယ်ဆိုရင်တော့ကံကြမ္မာကောင်းဆိုတာကအခွင့်အရေးကိုအရယူတတ်တဲ့လူတွေအတွက်အသင့်ရှိနေရလို့ဆိုရလိမ့်မယ်နေလောင်မျက်နာနဲ့အသားညူညူပုံကိုယ်တယောက်ကမှတ်ချက်ချသည်လူတယောက်မှာဒနာဥစ္စာတခုစူဝေးမိလာဖို့အစာကလေးတခုတော့ပထမဦးဆုံးရှိရမှာပဲကိုဘာသာလှုပ်အားနဲ့ရှားဖွေလို့ရလာတဲ့ရွှေစားတို့မဟုတ်ငွေစားပေါ့လေနေခြင်းနဲ့မများခြင်းလည်းများမယ်အဲ့ဒါကိုအရင်နည်းဖြင့်ပြောင်းလဲနိုင်ရမယ်အဲ့ဒါဟာအစပဲဥပမာကျွန်တော်ဆိုပါတော့ဗျာမွေးမြူရေးတမားပါကျွန်တော်ဒီကနေ့ကျွေးနာသိုးစိတ်တွေအတော်များများပဲပိုင်ပါတယ်။ဒါပေမဲ့အစတုန်းကတော့နွားလေးတစ်ကောင်နဲ့စားခဲ့တာ။အဲဒီတုန်းကကျွန်တော်အရွယ်တောင်မရောက်သေးပါဘူးဗျာ။ခြာတိတ်ကလေးတယောက်ပေါ့။ကျွန်တော်ရှိတဲ့ငွေစားလေးနဲ့နွားပေါက်လေးတစ်ကောင်ဝယ်တယ်လေ။အဲဒါလေးကိုမွေးတယ်။ဒါပေမဲ့ဒီကောင်လေးဟာကျွန်တော်အတွက်တိတ်ကိုအရေးကြီးတယ်။
ဒါဟာဒီကနေ့ကျွန်တော်စုဆောင်မိရဲ့ဥစ္စာတနာရဲ့အရင်မူလအစပဲကိုတနည်းပြောမယ်ဆိုရင်တော့အဲ့ဒီနွားကလေးမွေးလိုက်မိခြင်းသည်ကျွန်တော်စီရောက်လာတဲ့ကံကြမ္မာကောင်းကိုကျွန်တော်လက်ခံလိုက်ခြင်းပဲဒါဟာကြီးကြီးလာတဲ့ကံကြမ္မာမဟုတ်ပါဘူးဗျာလူတိုင်းလူတိုင်းအမြဲတစေကြုံတွေ့ရနိုင်တဲ့ကံကြမ္မာကောင်းမျိုးတစ်ခုပါလူတိုင်းရဲ့ဘဝမှာအဲ့ဒီလိုလှုပ်အားနဲ့စားတော့တဲ့ဘဝကနေကိုယ်စုဆောင်ပြီးတဲ့ရွှေစငွေစတွေကိုအရင်နှီးပြူပြီးအဲဒီကအကျိုးမြတ်ဒူးပေါင်းအောင်လုပ်နိုင်တဲ့အနေအထားမျိုးရအောင်လုပ်ဖို့သာအင်မတန်အရေးကြီးပါတယ်အဲဒီရဲ့ပြောင်းလဲကိုတချို့လူတွေကငယ်ရွယ်စဉ်ကလေးကရကြတယ်ဒီလူတွေဟာတခြားလူတွေထက်ငွေကြီးအရာမှာအစမတန်အောင်မြင်သွားခဲ့ကြတယ်တချို့ကြတော့ဒီရဲ့ပြောင်းလဲကိုအတော်နောက်ကျမှရကြတယ်ရှေ့ကပြောထားတဲ့မိတ်ဆွေရဲ့ဖခင်လူကံဆိုးတဲ့ပုံကူများကြတော့တက်တလုံးရမသွားကြရှာဦးလေစောစောကမိစွေအင်းဒီနဲ့လေသူ့အဖေပြောတဲ့အချိန်ကသာအဲ့ဒီကံကြမ္မာကောင်းကိုခံယူခဲ့မယ်ဆိုရင်အင်မတန်စောစီးတဲ့အချိန်ကပဲသူ့အများကြီးချမ်းသာခဲ့မှာပေါ့ဂျေဇူးတင်ပါတယ်ခင်ဗျာကျွန်တော်ကလည်းစကားပြောဝင်ပြူပါပုံကူတယောက်ကထရွေဆိုသည်သူကစကားတန်ရောရုပ်စင်းတန်ရပါနိုင်ငံရခြားသားတယောက်ဖြစ်မှန်းသိသာသည်ကျွန်တော်ကစီရီယန်လူမျိုးတယောက်ပါခမရတို့ဘာသာစကားကိုတိတ်မကျွမ်းကျင်တော့အသုံးအနှုန်းရိုင်းတယ်လို့ဖြစ်ခဲ့ရင်လဲခွင့်လွှတ်ကြပါဗျာပထမမိတ်ဆွေကြီးနဲ့ပတ်သက်ပြီးမှတ်ချက်ကလေးတခုချခြင်းလို့ပါကျွန်တော်မြင်တော့အဲ့ဒီမိတ်ဆွေကြီးကအခွင့်အရေးကိုတွတ်တွတ်လက်လက်မယူရဘူးလေဖင်လေးနေတယ်လို့ခေါ်ရမလားဗျာဖင်နွယ်တယ်ပေါ့ဗျာအချိန်ဆွဲနေတယ်ပေါ့တယောက်ကဝင်ထောက်သည်အေးဟုတ်တယ်အချိန်ဆွဲတာစီရီယန်လူမျိုးကဆိုသည်အခွင့်အရေးကိုလာတဲ့အချိန်မှာသူမယူဘူးစောင့်နေတယ်အကြောင်းပြချက်မရေမရာနဲ့အချိန်ကုန်ခံနေတယ်အခွင့်အရေးဆိုတာကဒီလိုနှေးကွေးတဲ့လူတွေကိုမဆောင်ဘူးလေလူတွေဟာကံကောင်းခြင်းမြန်ရမယ်လက်မြန်ချီမြန်ရှိရမယ်အခွင့်အရေးပေါ်လာတဲ့အချိန်မှာလက်မြန်ချီမြန်မစွဲရင်အချိန်စွဲတဲ့ဖင်နွဲတဲ့ကျွန်တော်တို့မိတ်ဆွေကြီးလိုလက်လုံဆုံးရှုံးရမှာပဲအဝေးပန်းခံရသောကုံတယ်ကြီးကထလာပြီးစီရီယာလူမျိုးဘက်သို့ဥညွန်နှုတ်ဆက်ကအခုလိုပုံမွေလင်းလင်းဝေဖန်မှတ်ချက်ချဖို့ရတဲ့နိုင်ငံခြားသားမိတ်ဆွေကြီးကိုကျေးဇူးတင်ပါတယ်ခင်ဗျာဟူ၍ရရဲ့မောမောပြန်ကြားပြောဆိုသည်ကဲနောက်ထပ်အလားတူအတွေ့အကြုံမျိုးတစ်ခုလောက်ကြားပြရစီအောင်ဗျာတယောက်ယောက်ပြောစမ်းပါဦးအာခက်ကတောင်းဆိုလိုက်သည်ကျွန်တော်ပြောပါမယ်ဝိယဝန်ဤဝှထားသည့်တက်လက်ပိုင်းအင်ရွယ်ပုဂ္ဂိုလ်တယောက်ကဆိုသည်ကျွန်တော်ကဒလိဇံရောင်းဝယ်တဲ့ပုံကူပါအဓိကတော့ကလအုပ်တို့မြင်းတို့အရောင်းဝယ်လုပ်ပါတယ်တခါတလေလေဒိုးတို့စိတ်တို့ပါလုပ်ပါတယ်ကျွန်တော်အခုပြောမှာကကျွန်တော်ကိုရီပါပဲအဖြစ်မှန်အတိုင်းမချွေးမချန်ပြောပါမယ်ညမှာအခွင့်အရေးတစ်ခုကျွန်တော်စီရောက်လာပါတယ်ဘယ်လိုမှမျောမမထားတဲ့အချိန်မျိုးပါအဲ့ဒါကြောင့်လေဒီအခွင့်အရေးကိုကျွန်တော်လွတ်လွတ်ခဲ့ရတယ်လို့ထင်ပါတယ်နားထောင်ပြီးတဲ့အခါခမည်းတော်ဆုံးဖြတ်ကြပါတနေ့ပေါ့ဗျာကျွန်တော်ကလအုပ်အရှာထွက်တဲ့ခကြီးကပြန်ရောက်လာတယ်ခကြီးကဆယ်ရက်လောက်ကြာခဲ့တယ်ဗျာပြီးတော့အလုပ်လည်းမဖြစ်တော့လူကစိတ်ခက်ပြက်ပြက်နေပေါ့ဗျာအဲ့ဒါမျိုးလေးလဲဝင်ငန်းကြီးရောမျိုးတကားပိတ်သွားပြီဆိုတော့အကြီးအကျယ်ဒေါသထွက်တာပေါ့ဗျာဒါမှဘယ်တက်နိုင်မလဲအခိုင်းစီတွေကိုညအိပ်ဖို့အတွက်တဲတဲလုံးမမြန်ထူခိုင်းရတာပေါ့ညစာလဲမျိုးလေးရောက်မှစားမလို့ရည်ရွယ်လာတာဆိုတော့စားစရာမဲမဲရရမပါဘူးဗျာရေတောင်ကောင်းကောင်းမရှိဘူးအဲ့ဒီလိုနဲ့စိတ်လဲပြဲဒေါသလဲထွက်နေတဲ့အချိန်အသက်ကြီးကြီးပုဂ္ဂိုလ်တယောက်ကျွန်တော်အနာရောက်လာတယ်လीသူလဲမျိုးတကားပိတ်ချင်မှမိလိုက်တဲ့လူတယောက်ပါပဲမိတ်ဆွေကြီးတဲ့သူကစကားစားတယ်လीမိတ်ဆွေကြီးကြည့်ရတာကျွေးနာကုန်တယ်လို့ထင်ပါတယ်အကယ်၍ဟုတ်ခဲ့မယ်ဆိုလို့ရှိရင်ကျေးဇူးပြုပြီးကျွန်တော်တို့အုပ်ကိုဝယ်စီခြင်းပါတယ်ဗျာတဲ့ကျွန်တော်သူတွေကတိတ်ကောင်းတဲ့သူတွေပါမကြခင်ကမှမောင်းလာခဲ့တာအမျိုးသမီးကအပြင်းပြားတယ်ဆိုတော့ကျွန်တော်မှဒါရီစောင့်ရအောင်မနေနိုင်တော့ဘူးလေအကယ်၍မိစေသားဝဲမယ်ဆိုရင်ကျွန်တော်ချက်ချင်းပဲလဲ့ပြောင်းတော်မယ်လို့ဆိုတယ်သူပြောတဲ့အချိန်ကမှောင်ကလည်းမှောင်နေပြီဆိုတော့သူတွေတိတိချာချာတော့ကြည်လို့မရဘူးပေါ့ဗျာဒါပေမဲ့အော်တန်တွေကြားနေရတာနဲ့တင်အတော်ကြီးတဲ့သူအုပ်ဆိုတာတော့သိနိုင်တယ်ပြီးတော့ဆယ်ရက်လောက်ကလအုပ်လိုက်ဝယ်ပြီးမေမေရရမရခဲ့တာဆိုတော့သူနဲ့အယောင်းဝယ်ဖြစ်ရင်မဆိုးဘူးလို့လဲတွေးလိုက်မိတယ်။တကယ်စကားပြောကြတော့သူ့မှာလဲသူ့အဘူးနဲ့သူဆိုတော့ဈေးမကိုင်းရဘူး။အဲ့ဒါကိုတက်တာတဲ့ဈေးနဲ့ပေးတယ်။
Dah ni jenah tu baru dulu lahir. Kau lupa le bapa mesti uli biar. Mana mula kau pun ye, jenah luri ku tidur mau tuh kan? Mula mah jauh lahir, amnya ka dodo lihku ya mati jani de. Kau belu ya rapu biar. Dah ni ziza kau biar bisu le ka, jenah luri kau bi mula tuh ni. Mula ni dulu ye bu kai ni. Pasien kau tu kau ye, kau ya baru lu surah de. Eh ada jauh lu ya mau. Dane, tu dua besuk jawab juga. Duriga, asam saya ini mahu ya. Mio dua ni luri yoyo dede suro. Turu le kena manye, hobi di luar, baca le bi belu ma jadi belu me apa ni yeli. Erane cengoga pancing ubi ore. Kamiha duri mana jama ji me bia. Biing wisin bi melu, kabi bi boli, cengoga biolai de. Holuga tau mana bia. Eri luro melu bane bia. Kamiha si me cai. Jenah aku baca, tunggu nak bawa macam ni lagi bah. Jenah aku nyarwen je macam cuaca lupa aja. Jangan aku itu mana bayi tua kau ini ada ija jadi biar ka. Jenah lepas aku siap beli lagi bah. Sejak ia dah untuk beli ya, jenah tak lagi bah mele. Tapi macam jenah ka, nenek mama show ubi. Di nyarwa baca macam bayi naik mobe, abby anjing mili. Nau ni mana jaro, jenah ia kau macam ia dia. Mula gaji pun no, mula kan dua orang luli ya, asal di bawah labi, dua orang luwe jahar abya. Mula makola halal ribi ani dah, cina kan madiu. Yang tu kan latai me, mula jika awain kaya nai ne sura mula pion ni ro, sana ye kasir ribi dah ada ni eli. Dua orang gubya, cina gu tu yang ne zite, tungsa lau baby we dua jare. Syasha baba, jono jonge kan cima kau tu kuha. Lelaki yang dalam pihak bima lelul sungguh gaya ni. Macam dah lawas ya, pihak bapa ya. Akhirnya macam jadi. Keh, di pihak jenar itu badingan zahri tahu ulu jangan ini. Kau kedua jumia di dijan ini yang way mula, amian sung way cebi dijan lalu dah. Agang sung mesu le dengan zahri ku ya rabo. Ningkong ni pula yang cahdi lengan sini juga wenyau macam jadi. Sedo ni bi, amian zon deja ni bi soye, bahasa bi si ni dia jang si dale. Era aku ane je aku, aku alu lai ni dah. Damiu aku, tasi kau gaya me. Tercakap lu aku dari dah dulu, aku ane je aku le, aku dari dah ya me. Lu sura, aku damiu terjah damiu, si piang tua dah dapat bawa si de. Eri lu piang na mama, pusure je ka, mana dia kani, ama apa aku piang na biha. Mana ibu soye, dua-dua ni mabiamu. Kau mama mana begal kahani ya? Kenapa ni ini luri ma, sosoga biodlu, mana ibu dah ka ama be biang dua ram luri miare? Ya dia sih ya kau ini ha, eri ma dua ram be. Jenazah soye betam azong cahai de sompi aje ha, agang zong sompi aje pi de da thongzam be. Time eh, yang we dekuk lodo me soye, kau beka dani liye ne, jenazah mih donso donso pi de li. Sosoga dua orang bawa pita dah be, dah ke ane je. Tapi biar yang magang ni aje mubya. Tapi meh, nak bayar o, eri gue ya ane je gue gomian bi, ceno kagwe. Era gak balai suro, tidi jaja biar su bi ane, cecen sejang we kau bi lagi ni be. Tini ne gue ane je gue gue kagwe ro ma nak bayar ma, kaje magang we lete yau bi ma, kongtu ay doa le suro. Namiozi apa sih amuri ne kini dua orang rabe. Jisu di mana kamiya? Cenang guna lagi, sekarang biar guna biuja bau. Syria lumiuga thala biandi. Aku jaga yare zalanuiga. Desa ne jiba be. Aku ini lelul songsong yare jauh yaruiga adu-du abe. Sosok cenang lu biuga jare penue mu, cengsue mu abe. Yau lara ga tegai aku ini, tegai kaje maga. Tapi mana lekang tu ka? Acheng suai dah maaf ya ni de. Lengan acheng ha, agang zon acheng mai suai bi, amia pan mai ulai kuli. Aido mai abu, mao mian mubo. Hau bare, mai suai biar esagari ka, amia mian si esagari ba. Cui no agong de ka suai. Soso ka api bi ane yalah ma, kaca ma agong de ka, acheng suai muiye leka, cui bi ke rajiba be. Tapi mana dasan dah la suro, masan muiya. Jenaru alam ma, acing suara deh segi bawa guzi si ni jare. Chandra raro jenaru alam, Chandra jene luji babe.
အဲ့မဲ့ချမ်းသာဖို့အခွင့်အရေးပေါ်လာပြီဆိုတာနဲ့ကျွန်တော်တို့ကိုယ်တွေကအချိန်ဆွဲတတ်တဲ့တဘာဝကနှိုးကြားထကြွာလာပြီးလောက်စရာရှိတဲ့အလုပ်ကိုနေ့ရှိညာရှိရွှေခိုင်းတော့တာပဲသူစကားနားထောင်တဲ့အခါကျွန်တော်တို့မှာရန်သူစကားနားထောင်တယ်လို့ဖြစ်တာပဲရန်သူမှာမအဆိုပါဆုံးရန်သူလို့ဖြစ်နေတယ်ကျွန်တော်ငယ်ငယ်တုန်းကဒီသဘောကိုမသိဘူးစီးရီးယားကမိတ်ဆွေတိတ်သဘောကြတဲ့ဖင်နယ်တယ်အချိ
ကျွန်တော်မအောင်မြင်ခဲ့တဲ့ဟာတွေအတွက်ကျွန်တော်ရဲ့အဆုံးဖြတ်ချက်လွယ်မှမှုတွေကိုပဲအပြစ်တင်နေရမည်။ဒီဆုံးဖြတ်ချက်ဟာငါဆုံးဖြတ်ချက်မှားသွားတယ်။ဒါပဲ။နောက်ကြတော့တမျိုးပြောင်းဆိုဆိုပြန်နေ။ငါကောင်းပါလေ။အလွယ်တကူအရှုံးမပေးတတ်တာ။အဲဒီလိုဒီရည်လေမှားနေရပါလေ။နောက်ဆုံးကြတော့မှအပြစ်မှန်ကိုကျွန်တော်ရှင်းရှင်းမြင်နေ။ ထားလို့ရမယ့်အချိန်မှမလုပ်ဘဲရွှေဆိုင်နေတဲ့ငါအချင်းကြီးငါချူရင်းချက်ကြီးကြောင့်အခွင့်အရေးတွေငါဆုံးရှုံးနေတာဒါငါအပြစ်လို့အမှန်တိုင်းမြင်တဲ့အချိန်မှာကိုကိုကိုအကြီးကျယ်ဒေါသဖြစ်တာဒါပေမဲ့အဲ့ဒီဒေါသစိတ်အဲ့ဒီကိုအပြစ်ကြီးကိုမုန်းတီးတဲ့စိတ်တွေပြင်းထန်တဲ့အတွဲကြောင့်ပဲကျွန်တော်ကိုကျွန်တော်ပြက်ပြက်သားသားကြီးပြင်ဆင်ဖြစ်ခဲ့တယ်အဲ့ဒီစိတ်တွေတွန်းပို့တဲ့
ซีรีย์มาปกุกาเป็นสกาซาเบียนดีเมื่อสุ่ยจีขมียาเมื่อสุ่ยจีจีอาราเอ็มเดมมาตั้งยาตานามุชิบาร์เลยสกาพิโอซูบงาเลยเอาเมียนจีบ้านนี่ปกุดียาวเย่เล็กขนาดมียาอับยีบาร์เลยเจสุบิวบีเฉียงสวยเลยกิสานเนี่ยปัตตบีพิโอซามาดีกันนี่กาลามาเมื่อสุ่ยจีเอ็ดเวนซีกาเนเน่ไซน์จามาองกัวลูตีจูบิโอลาเรียกาเมื่อสุ่ยจีน่าท้องดีเดล่าขมียา ไม่ท้องน้อยบ้างขมิ้นจันโอเล่เป็นสาวๆก็ช่วยน้องกงเนจีพี่เขาตัวเดียวไอ้เชิงสุดท้ายเด็กจันโอไอ้เชิงสูงก็จันโอพาตัดดีมีบีเปลี่ยนเกี่ยวบาร์เลยดีไอ้เชิงสูงก็อันนั้นอยู่เกี่ยวบาร์เลยวิ่งผิวเนี่ยกงเนจีก็พี่ดีแต่เชิงน้องก็รู้ดีเชิงสูงก็จันโอก็ในเส้นนี้เลยยันตุจีเดียวบ่จันโอพี่สิ่งพี่สิ่งจังหนุ่ยพันดีบุเอเมียกว่าชาวนี้ละ จันโอกูรู้จงเหรอสาวๆก็จันโอพี่เกเรจะเล่นได้พอดีมาหัวเบาแล้วดูเส้นดูยูมาพี่เบี้ยบางมีอาสวะจงเหรอวะเลยอะคุณยี่จิ้งพันมีอาสวะมองดูแข็งเหรอวะเลยทำไมแม่ถ้าก็ดีลูกพี่ดาวว่าละอะดีลูกรู้สองสิ่งนี้น่ะนี่เกี่ยอะไรวะล่ะลูกติดที่ชาชาตัวพ่อพ่อพี่เอ็งเอามาหรอตัวกูน่าอยู่บ่ป้ามาไม่เคยเห็นเอาบ่กูจะไปจีวิ่งคู่นี่เด็กตัวกูดีนี่ยันเอร์ เป็นเสียงก็คุ้นอยู่นี่แหละกูจะเล่าไว้ไม่พอได้รู้กูนี่ลูกนี่เรื่องลูมิโอกูมีอะไรส่วนหนึ่งเลือดตรงนี่เรื่องลูมิโอเลยแต่แกจะทำดีวิสัยน้อเป็นเลขาธิการมาเลยดีเอ็ดวินยันตัวจะเอาของดีอันนี้ไปให้เนี่ยตัวกูจะน้อเบียร์เสียหน้าไปดีลูกเบ้เบบี้ลงมาสิเลยช่วยว่าเลยแต่น้าอุตส่าห์จะน้ารู้กูกูเอ็ดวินเดี๋ยวพูดดูยากจริงเลยลูกนายอุตส่าห์ไปทำมากูมาสิหนี้เลย อาเชียนสวยได้เชียนสวยได้ดวงยันดูกูอาเชียนอันนั้นอยู่กูรู้เลยไม่รู้จะน้อเบี้ยจะเนี่ยเก้อาเขาก็เบี้ยจะมาขมยาก็เบบี้ลูกมาอาจารย์ตาตรงปกูสูรอขมยาก็ขมยากูแกงกางทรงปกูเอลูกลูกยามาแกงไล่ทรงปกูพี่แต่ไม่ได้จ่ายเจ้าเบี้ยเลยดวงยันดูกิจามาขมยาอันนี้กูจ้าจะไม่ยากสิน้องจีอายุสานเนี่ยจะตายเร็วไปเปล่าอาเขาก็พี่ดี จันโอ้พ่อแต่เดินเดียวลูกบ่มีอาสวะกูมีอุจเนจีบีจันโอ้สังจีเก็บบัวเลยกงเดรุยเด็บยิ่งยาไล่ซาดูเลยเด็บยิ่งยาเชนุยลงเงินส่งเนบเอส่งมาเลยเอรีบอกกูเลยตัวรูปวันเนบเอดีดีมาลูกชายจ่าเรียกค่ะตัวเดบัตเฮทูจ้าเอาเมียมุยาบัวเอาคนเล่นเลยกูรังกูจีจงจ้าดูจ้ายาลาบ้าเบเอรีมาเดชูกาจงเดมีอาคนเยกูมีอาจูเลย กูยิ้มเฉยกูรู้สึกน่ะบีว่าบูด้วยอาเซนจะใส่อาเทวจ่าเลยเอ้ยโอ้ดิลูรีเอาเมียนว่าจ่าเลยลูกมีอาสุการ์โอ้อาคุณยิ่งกูยูยามาไม่เว้นไม่เยอะเดือดลูต้องสู้ต้องสู้ลูกจ่าเลยเส้นทางเดือดลูเฉียงเฉียงเดือดลูน้องนี่เจียงจางลูกจ่าเลยดิลูรีหาได้พี่พี่น้องจ่าเจียงยี่บีเอาเมียมุ่งเนี่ยเอลังวีตัวจ่าเลยทุนเอาอาเขาก็ยังแกลงเงินเสียไปดูเลยอยู่สุดดีเก้แกจะมาก่อนจางซุยนิวบูสาอาเจียงบีเกเรปกุจี
ခမရတဘောရာပြောစမ်းမောင်းစောစောကဇွေးနွေးကြတာတွေနားထောင်ပြီးတဲ့နောက်ခမရကောင်းထဲမှာမဲလူကောက်ချက်စားမိတယ်လေဗျကံကြမ္မာကောင်းဆိုတာကိုကျွန်တော်ရှုထောင့်တမျိုးကမြင်လာပြီးဆိုရမှာပေါ့ဗျငါကိုတော့ငါတော့ကံကောင်းမှုဆိုတာကိုယ့်ဘက်ကဘာအားထုတ်မှုမှပြုလို့စရာမလိုပဲနဲ့လူတွေရောအလိုလိုရရှိလာနိုင်တဲ့အင်မတန်နှစ်သက်စရာအချင်းအရာတစ်ခုလို့မြင်ခဲ့တယ်အခုတော့ကံကြမ္မာကောင်းဆိုတာက ထိုင်ဆောင်နေုံတက်တဲ့နဲ့ဖြစ်လာတာမျိုးမဟုတ်ဘူးကံကြမ္မာကောင်းကိုကြုံကြည့်ရင်ပေါ်လာတဲ့အခွင့်အရေးကိုအမိအရာယူရလိမ့်မယ်ထားထကြွကြွလောက်ရလိမ့်မယ်ဆိုတာကျွန်တော်သဘောပေါက်သွားပြီနောက်ဆိုရင်အခွင့်အရေးကိုကျွန်တော်အတွက်အကောင်းဆုံးကံကြမ္မာတွေအဖြစ်ပြောင်းလဲပြဖို့ကျွန်တော်ကြိုးစားတော့မယ်တိတ်ကောင်းနေဗျဇွေးနွေးဘက်ကထွက်ပေါ်လာတဲ့သဘောတရားအမှန်ကိုခမရဆုပ်ကိုင်မိသွားတာပ
ตัวบาดาชีก็ลาลีไม่ใช่อุศราเจ้าหนูรู้อะคือตัวเกียร์อะไรดีมาตาเรากันนะคือเจ้าหนูรู้มีเงียร์เลยเจ้าหนูรู้ไม่สวยกงเดียร์ฮะกันจะมาสั่งนัดมีก็ดูกูมีอย่างพอเลยลงงานด้วยเนี่ยอะคนยี่ปีละสิงห์ยูไลมีเงี้ยกันจะมาคงจงเกียร์มาไปอะคนยี่กูไม่ยูมีหรอกกันคงเงี้ยส่งเงียร์อะไรไปแล้วดูตัวกงเดียร์ฮะเลยตัวเดียวกูเอ็มเดนต์ตัดอะไรสิโน่เนี่ยเวกุญยาเกเร แต่แม่คนยี่กูมีอะไม่อยู่บุแม่รู้ว่าเป็นหน้าหนี้เกเรแต่จังกันจะมาคงตะคุเล่นลูกเฮียเลยดีตาเด็กหารวยกันนี่ที่นี่ชาชาปวดหัวหลายเจ้าก้าคุณอาก็ไม่สวยชูเนียนตัวจะลูกกันจะมาคงหนุ่ยดีคนยี่กูมีอะพันอยู่จีนเพียงตาจงใจยาสีนายเนี่ยสูเลยมันกันจะไปคนยี่กูมีอะอยู่บุนู้จะจะจวนนี่เลยปู่กูเลยฮะ กันจะมาสั่งนัดมีเออายุสั้นมู่กูแข็งยาจะมีเอ้กันจะมาสั่งนัดมีฮะที่ลูกปู่กูมีรู้กูสั่งเช่ากูนี่กูอันนี้เอเซนเดนซี่นี่เลยถ้าจวนนู้จวนนี่ดูรู้กูเนี่ยได้ถ้าจวนนู้จวนมู่คนยี่กูไม่เป็นชิมยี่บีอันนี้อันนี้ยาอยู่ดั้มมู่อาเพียงตากันจะมาคงหนุ่ยเอเซนมาเป็นจงใจไหนนี่เอาเมียนจีว่าดูดีอ่ะพี่ลาไหนนี่